မင်္ဂလာပါရှင်ကျွန်မချန်နယ်ရဲ့နောက်ဆုံးရသတင်းကိုတင်ဆက်ပေးပါမယ်။ PDF ပူပေါင်းတပ်တွေဝင်ရောက်လာနေပြီးလေးမျက်နှာမြို့နယ်အတွင်းရှိကျေးရွာတွေမှာအုပ်ချုပ်ရေးမှုတွေတင်ရှောင်ခြင်းနဲ့စစ်တပ်စခန်းများထံမှတွားရောက်ခိုးလုံနေ။ရဝတီတိုင်းလေးမျက်နှာမြို့နယ်အတွင်းကိုPDF ပူပေါင်းတပ်တွေထိုးပေါက်ဝင်ရောက်လာနေပြီးလေးမျက်နှာမြို့နယ်အတွင်းရှိကျေးရွာတွေမှာအုပ်ချုပ်ရေးမှုတွေတင်ရှောင်ခြင်းနဲ့စစ်တပ်စခန်းများထံမှတွားရောက်ခိုးလုံခြင်းနဲ့လှုံ့ဆော်နေကြောင်းဒေသပြည်သူတွေထံကနေသိရပါဗျ။လေးမျက်နှာမြို့နယ်ပန်းတော်ကြီးကျေးရွာဝါတော်ကွင်းကျေးရွာတောင်ကျေးရွာမှာအုပ်ချုပ်ရေးမှုနဲ့ရွာအုပ်ချုပ်ရေးဖွဲ့ဝင်တွေမှဟင်္ဒရာမြို့ပေါ်ကိုထွက်ပြေးတိမ်းရှောင်သွားကြကြောင်းတခြားသောကျေးရွာတွေမှာအုပ်ချုပ်ရေးမှုတွေမှာစစ်တပ်ကတားဆီးထားပြီးထွက်ပြေးတိမ်းရှောင်ခြင်းမပြုတော့လဲစစ်တပ်အထိုင်စခန်းတွေမှာတွားရောက်အိပ်စက်နေထိုင်ကြကြောင်းသိရပါတယ်။တောင်ရွာအုပ်ကြီးစောစောမင်းနဲ့ယာယီစိန်မှုတွေအကုန်ဟင်္ဒရာမြို့ပေါ်ထွက်ပြေးကုန်ပြီးဝါတော်ကွင်းတိုက်ပွဲဖြစ်တော့ထွက်ပြေးကြတာပန်းတော်ကြီးနဲ့ဝါတော်ကွင်းရွာကအုပ်ကြီးလည်းအကုန်ပြေးကုန်ကြပြီ။တခြားရွာတွေမှာစစ်တပ်ကဝင်ပြီးအထိုင်စခန်းတက်ဆွဲထားအုပ်ကြီးပြေးမရဘူး။ဥပမာဆိုရင်ငဝင်းတရာစင်ကရွှေသေးစုရွာမှာဆိုရင်စစ်တပ်ကတက်ဆွဲထားတယ်။အုပ်ကြီးတွေကစစ်တပ်ထိုင်စခန်းမှာသွားနေကြတယ်အဲ့ဒီလိုပဲတောင်ကွင်းနင်းချမ်းခတ်တူစီဆောင်ကျေးရွာတွေမှာလည်းအုပ်ကြီးတွေကစစ်တပ်ကိုထောက်ပံ့ကူညီပေးနေတယ်။တုံတော်တညင်ကိုင်းအုပ်ကြီးတွေလည်းတပ်ကိုကူညီပေးနေလို့လေးမျက်နှာမြို့နယ်မှာတော်လင်းကင်းထောက်သတင်းမြစ်ကပြောပါတယ်။လေးမျက်နှာမြို့နယ်ရွှေသေးစုကျေးရွာမှာလက်နက်ကင်ကျေးရွာအုပ်ချုပ်ရေးမှုစောနိုင်ကကျေးရွာနေပြည်သူတွေကိုအလှည့်ကျထမင်းနဲ့ဟင်းတွေအတင်းကျပ်ချက်ခိုင်းပြီးစစ်တပ်ထံသို့ပို့ဆောင်ခိုင်းနေကြောင်းသိရပါတယ်။စစ်တပ်ကလေးမျက်နှာမြို့နယ်အတွင်းရှိကွင်းကြီးကျေးရွာအုပ်စုအောင်ဆန်းကွင်းကျေးရွာစီးပင်ကွင်းကျေးရွာဝေကုန်းကျေးရွာအုပ်စုရှိဝေကုန်းရွာလဲခုံလေးရွာလဲခုံကြီးရွာဆက်ဆက်ရွာချင်းလဲရွာနဲ့စန်းကုန်းရွာတို့မှာလုံခြုံရေးတင်းကျပ်နေပြီးရခိုင်တိုင်းသားစစ်ဘေးရှောင်တွေလူစိမ်းတွေကိုဖမ်းဆီးစစ်ဆေးမှုလှုံ့ဆော်နေကြောင်းသိရှိရပါတယ်ရှင်။